ရှင်ရှမုန်ချေစာစကုတ် page ကနေပြီးတော့မှဒါပြန်နိုင်ကြည့်လိုက်ပါတယ်ပေါ့နော်ဆိုတော့ဒီနေ့သင်ခန်းစာကဘယ်ရောက်ပြီလဲဆိုလို့ရှိရင် unit 3 0ဆိုတဲ့သင်ခန်းစာကိုရောက်ပြီ writing ပေါ့နော်အဲ့တော့အရင်ရှေ့က unit 1နဲ့ unit 2ရဲ့ writing တွေကိုလည်းရကြလိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့ unit 3 0 writing ကိုမတော်ခင်ပါလေအရင်ဆုံးပြောပြပြီးချင်တာကအဲ့ဒီပေါ့နော်စာပိုက်ကိုဖတ်နားလေခြင်းနဲ့အောင်ဖတ်ကြည့်အဲ့ဒါမှ writing အပိုင်းကိုရေးလို့ရမယ်ထင်တယ်သိလားအဲ့ဒါမှပို့ပြီးတော့မှရေးတတ်မှာဖြစ်တယ်အဲ့တော့ဒီမှာမင်းတို့ရဲ့ grade 10စာမျက်နှာ23မှာ 3E writing ဆိုတာလေးကိုကြည့်ကြမယ်အဲ့တော့ပေါ့နော်ဒီမှာအချက်၄ချက်ပေးထားတာကိုမရေးခင်ပါလေမင်းတို့ရဲ့ဒီမှာစာမျက်နှာ section နဲ့19ပါစာလေးတော့ကျင့်ရအောင်ဖတ်ထားရမယ်ဘာလို့လဲဆိုလို့ရှင်ဒီ paragraph မှာပါတဲ့အချက်လက်လေးတွေကိုပဲအခြေခံပြီးတော့မှစာပိုက်တစ်ပိုက် short paragraph ရေးရမှာဖြစ်တယ်အဲ့ဒါကြောင့်မို့လို့ပေါ့နော်မတော့ဒီ read the passage တွေကိုတော့မကင်ဘူး writing ကိုပဲကြည့်ကြမယ်အဲ့တော့စာမျက်နှာ23 3E writing ကိုကြည့်ကြမယ်Use the points suggest below and write a short paragraph of about 10 sentences on 0. 0နဲ့ပတ်သက်ပြီးတော့မှာတဲ့စာကြောင်း10 sentences 10ကြောင်းရှိတဲ့ a short paragraph လေးကိုရေးကြမယ်။အောက်က point လေးတွေကဘာတွေလဲဖတ်ကြည့်ကြမယ်ပေါ့နော်။ Meaning 0ရဲ့အဓိပ္ပာယ်ကဘာလဲပေါ့နော်။ပြီးတော့ who discovered it ဘယ်သူက0ကိုရှာဖွေတွေ့ရှိခဲ့တာလဲ where it was discoveredအဲ့ဒါကိုဘယ်မှာရှာဖွေတွေ့ရှိခဲ့တာလဲ importance 0ရဲ့အရေးပါပုံ0ရဲ့အရေးကြီးပုံကိုဒါ short paragraph လေးနဲ့ရေးကြမယ်အစီရေးခိုင်းတာမဟုတ်ဘူးเนาะသူ့ရဲ့ဒီလိုမျိုးအမဲစာတမ်းလေးကိုသိချကြည့် short paragraph ပဲဖြစ်တဲ့အတွက်ကြောင့်မို့လို့စာပိုက်တစ်ပိုက်ပဲရေးရမှာဟုတ်ပြီเนาะအရင် unit 1 language မှာဆိုလို့ရှိရင်7 to 10 sentences နဲ့ Japan အကြောင်းရေးခိုင်းတယ်အစေးရေးခိုင်းတာမဟုတ်ဘူး short paragraph ပဲရေးခိုင်းတာအခုဒီမှာက10 sentences ဆိုတော့10ကြောင်းရေးကြမယ်ဝါကြ10ကြောင်းရေးကြမယ်ပေါ့နော်အဲ့တော့ခေါင်းစဉ်က0အကြောင်းပဲရေးခိုင်းတဲ့အတွက် you ရှင်း0လို့ပဲပြလိုက်တော့မယ်ဒါမှဟိုနည်းနည်းရှုပ်တာတွေမရေးတော့ဘူးပေါ့နော်အဲ့တော့ meaning နဲ့အစပြုခိုင်းတာဖြစ်တဲ့အတွက် reason ကအဲ့ဒီ that meanings of 0 is empty or void 0ရဲ့အဓိပ္ပာယ်ကဘာလဲ empty ဖြစ်တယ်ဘာမှမရှိဘူးဒါမှမဟုတ် void ဘလာဟင်းလင်းပြင်ကွက်လက်ဟင်းလင်းပြင်အဲ့ဒါမင်းတို့စာမျက်နှာ19မှာ page 19မှာရှိရနော်အမှာ Sonia meaning empty or void အပေါ်စာကြောင်းလေးမှာလေအဲ့ဒါလေးကို meaning ယူလိုက်တယ်ဟုတ်ပြီနော်ပြီးရင်ပြန်ပြီးတော့မှဖြည့်ဆွတ်ပြီးတော့ရေးကြမယ် another words for 0 are cipher and cipher လို့ထည့်ရေးလိုက်မယ်ဒါဆိုလို့ရှိရင်နှစ်ကြောင်းရပြီပေါ့နော်0ရဲ့တခြားစကားလုံးလေးတွေကလည်း cipher ဟုတ်တယ်ဒါမှမဟုတ် cipher လေးဖြစ်တယ်အဲ့လိုလေးရေးကြမယ်ဒါဆိုလို့ရှိရင်နှစ်ကြောင်းရပြီ okay ပြီးတော့နောက်တစ်ချက်အနေနဲ့ who discovered it ကိုရေးကြမယ်ဘသူက0ကိုရှာဖွေတွေ့ရှိခဲ့တာလဲဒီမှာမင်းတို့ရဲ့ဒီမှာနော်စာမျက်နှာ section အောက်ဆုံးအကြောင်း nobody know for certain who discovered 0ဘသူမှတော့0ကိုရှာဖွေတွေ့ရှိခဲ့တယ်လို့အတိအကျမပြောနိုင်ဘူးအောက်ဆုံးစာပိုက်နော်အဲ့ဒီတည်းမှာ तू ကပြောပြထားတာဘသူမှတော့0ကိုရှာဖွေတွေ့ရှိတယ်လို့အတိအကျမသိဘူးဒါပေမဲ့ဗာလေဟိန္ဒူသင်္ချာပညာရှင်ပေါ့နော်အိန္ဒိယရဲ့ဟိန္ဒူပညာရှင်က0ကိုရှာဖွေတွေ့ရှိခဲ့တယ်ဆိုတော့အကြောင်းအရာလေးကိုသွားထည့်ရေးထားတယ်အဲ့တော့အမားတို့ကဘယ်လိုရေးကြမှာလဲ Generally the Hindu mathematicians of India discovered the words of 0 in the 6th century or so 6ရာစုမှာ6th century မှာရှာဖွေတွေ့ရှိခဲ့တယ်လို့ဒါရေးကြမယ်ဒါပေမဲ့ဘသူကမှတော့0ကိုရှာဖွေတွေ့ရှိခဲ့တယ်လို့တော့အတိအကျမပြောနိုင်ဘူးအဲ့လိုထပ်ရေးကြမယ် but nobody know for certain who discovered 0ဒါဆိုလို့ရှိရင်၄ကြောင်းရပြီပေါ့နော်ပြီးတော့လို့ရှိရင် where it was discovered ဆိုတဲ့အချက်ကိုရောက်ပြီအဲ့တော့0ကိုဘယ်မှာရှာဖွေတွေ့ရှိခဲ့တာလဲဒီစာပိုက်ကိုပဲတစ်ချက်ကြည့်စာမျက်နှာ19 Hindu word ဖြစ်တဲ့အဲ့ဒီဗာလဲ Sonia ဆိုရဲဒီစ
ကလုံးလေးကနေစဉ်းတက်လာတယ်ပေါ့နော်ဒါမှမဟုတ်အဲ့ဒီ0ဆိုရဲစကလုံးလေးရတယ် Arab ဘာသာစကားနဲ့ပြန်စဉ်းတက်လာတာဖြစ်တယ်ဟုတ်တယ်နော်အဲ့တော့ဘယ်လိုရေးကြမှာလဲ It was discovered in the Hindu world which is so near some believe that zero word came from Arab ဒါဆိုလို့ရှိရင် where it was discovered ဆိုရဲတစ်ချက်ကပြီးသွားပြီပေါ့နော်အဲ့တော့6ကြောင်းရပြီနောက်ဆုံးတစ်ချက်ဖြစ်တဲ့ importance 0ရဲ့ importance အကြောင်းကိုရေးကြမယ်အဲ့တော့ဒီမှာမင်းတို့ရဲ့ဒီမှာလीစာမျက်နှာ18က3ပိုင်းမြောက်မှာ3ပိုင်းမြောက်ရဲ့ဒီမှာလीနှစ်ကြောင်းကိုကြည့်ကြည့်3ပိုင်းမြောက်ရဲ့စာကြောင်းနှစ်ကြောင်းကိုကြည့်ကြည့် therefore ဟိုဘက်အစုံနေမှာ therefore 0 represents the boundary between the negative and positive number this can be seen on the coordinate axis mathematics and or many scale 0မှာဖြစ်တာလေအပေါင်းနဲ့ဒီအပေါင်းကိုလည်းကိုစားပြုတယ်လို့အနုပ်ကိုလည်းကိုစားပြုတဲ့နာမတစ်ခုဖြစ်တယ်အဲ့ဒါတွေကို coordinate line နေနဲ့တခြားသော many scale တွေမှာအသုံးပြုတာကိုတွေ့ရတယ်အဲ့ဒါကိုယူပြီးတော့မှရေးလိုက်မယ်ဒါပေမဲ့ဒီလိုမျိုးတော့အတုံးတိမရေးဘူးလေနော်အဲ့တော့ဖြစ်ဆက်ပြီးရေးကြမယ်0ကိုဒီအင်္ဂလိပ်စာနဲ့ပဲရေးမယ်နော်0ဆိုပြီးကိန်းကနနဲ့မရေးဘူး0 represents the boundary between the negative and positive number on the coordinate axis mathematics and on many scale ဟုတ်ပြီနော်ဒါဆိုလို့ရှိရင်နံပါတ်ဘာလဲစာကြောင်း9ကြောင်းရပါပြီအဲ့ဒါ3ကြောင်းပဲကျန်တော့တယ်ပြီးရင်ရွှေစင်တို့ကဟိုထပ်ယူကြမယ်မင်းတို့ရဲ့ဒီမှာစာမျက်နှာ18နှစ်ပိုင်းမြောက်ပါလေနှစ်ပိုင်းမြောက်ရဲ့ဒီနှစ်ပိုင်းမြောက်ရဲ့နှစ်ကြောင်းမြတ်ကိုကြည့် The Roman rules as we know are အဲ့အပိုင်းမှာတော့ဘာပြောထားလဲဆိုလို့ရှိရင်တကယ်လို့ Roman rule တွေကိုသုံးမယ်ဆိုလို့ရှိရင်ဘာဖြစ်တာလဲရှုပ်ရှက်ခတ်တယ်ပြီးရင်သင်ချာမှာဆိုလို့ရှိရင်အဲ့လောက်ဒီလွယ်ကူမနေဘူးဟုတ်တယ်မလားဟိုရှုပ်ရှက်ခတ်တယ်ပေါ့နော်ပြောကိန်းကိန်းနဲ့နေရာကြီးလာလေလေပို့ပြီးတော့မှဟို complicate ဖြစ်လေလေပဲရှုပ်ထွေးလေလေပဲအဲ့အချက်ကိုယူရေးကြမယ်အားကြောင့်မို့လို့ပေါ့နော်တကယ်လို့တို့တွေက0တွေကိုအသုံးပြမယ်ဆိုလို့ရှိရင်တော့ဒါအဲ့ဒီမရှုပ်ရှက်ခတ်ဘူးပေါ့နော်ဒါကြောင့်မို့လို့0ကအရင် importance ဖြစ်တဲ့အရင်အရေးကြီးရဲ့အရင်လိုအပ်တဲ့ဆိုတဲ့အကြောင်းနဲ့ညီကုန်းချလိုက်ကြမယ်ဒါဆိုလို့ရှိရင်ရေးကြည့်ကြမယ်If we use the Roman numeral in the math, not simple at all, the larger the number, the greater the trouble. That's why 0 is really important. ဒါပြီပေါ့နော်။ဒါဆိုလို့ရှိရင်10ချောင်းပြီးသွားပြီ။ဒီအခု short paragraph ကလေးရေးလိုက်တာကလေဒီစာပိုက်ကိုပဲအခြေခံပြီးရေးလိုက်တာအဲ့တော့စာပိုက်ကိုလည်းကျင့်ရအောင်ဖတ်ဖို့အရေးကြီးရပေါ့နော်။ဒါကစာပိုက်မှမဟုတ်ပါဘူးဒီချားဟာတွေကိုလည်း base on လုပ်ပြီးရေးလို့ရတယ်ရေးလို့ရပါတယ်။ဟိုရွှေစံကျတော့ဒီစာအုပ်ကိုပဲကြည့်ပြီးမှရေးလိုက်တာဖြစ်တယ်အဲ့တော့ဒါမင်းတို့လည်းကိုယ့်အကိုရေးကြည့်ပေါ့နော်ဟိုအကြောင်းအဆမ်းမအင်စာပေးလိုက်တယ်0နဲ့ပတ်သက်ပြီး line မှာရှာလိုက်တယ်မရှမွန်ချာရေးပေးတယ်ရေးပေးထားတာရှိရ copy အကုန်ကူးလိုက်တာမျိုးမဖြစ်စေချင်ဘူးဒါကိုယ့်ရဲ့ own idea လေးနဲ့လည်းရေးကြည့်ကြည့်ပါလို့ပြောချင်ပါတယ်အဲ့တော့ unit 3 0ရဲ့ writing ကိုအစအဆုံးပြန်ဖတ်ကြည့်ကြမယ်ပေါ့နော်0 The meaning of 0 is empty or void. Another words for 0 are cipher and cipher. Generally, the Hindu mathematicians of India discovered the word of 0 in the 6th century or so. But nobody knows for certain who discovered 0. It was discovered in the Hindu world, which is so near. Some believe that 0 word came from Arab. 0 represents the boundary between the negative and positive number on the coordinate axis, mathematics and on many scale. If we use the Roman numeral in the math, not simple at all. The larger the number, the greater the trouble. That's why 0 is really important. အဲ့မဲ့ပေါ့နော်ဒါဆိုလို့ရှိရင်ဒီနေ့ရဲ့ unit 3 0 writing ကပြီးသားပါပြီခဏနေရင်တော့ဒီစင် unit 4ကိုပဲတန်းသွားလိုက်မယ်ပေါ့နော် unit 4ကဘာအကြောင်းလဲမင်းတို့ရဲ့ဒီမှာစာမျက်နှာဒါပြီးရင်တော့ဒါဟောပေါ့နော်ဖွင့်လာတယ်ဖွင့်အောင်တော့မကင်ဘူး unit 4စာမျက်နှာ29မှာ painting အကြောင်းကိုသင်ခိုင်းတယ်အဲ့တော့ writing ကဘာကိုရေးခိုင်းတာလဲ for e writing စာမျက်နှာ35အဲ့ဒီမှာ
write a short paragraph on a painting I like using the following verb ပေါ့နော် a painting I like ဆိုတဲ့ဒီခါကြောင်လေးကိုရေးခိုင်းတာလေပေါ့နော်အဲ့တော့သူဟာလည်းဗာလေတူလေးပဲရေးခိုင်းတာပေါ့နော် essay လိုမျိုးရေးခိုင်းတာမဟုတ် Okay ဒါဆိုလို့ရှင်နောက်ဗီဒီယိုမှာပဲဒီ a painting I like ကိုကြည့်ကြမယ်ပေါ့နော်ဆိုတော့ဒီဗီဒီယိုလေးရတဲ့လောက်ပါပဲနောက်သင်ခန်းစာတွေမှာကျန်နေဆုံးတွေ့ကြမယ်နော်အားလုံးပဲတတာပါရှင်